မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဇူလိုင်လ17ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့သတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိတိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချူမြို့ကိုတအန်းတက် TNL နဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန်လေးတို့ကအပီးသက်တိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။ရခိုင်ပြည်တန်ရွဲမြို့နယ်တဲ့စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြရပောက်ကွဲခဲ့လို့အမျိုးသမီးတစ်ယောက်သေဆုံးခဲ့ပါတယ်။သတင်းတွေထဲမှာတော့ဒုတိယစစ်ကောင်ဆောင်ရဲ့တရုတ်နိုင်ငံခီးစဉ်မှာတရုတ်ရင်းနှီးမြှုပ်နှံမှုတွေနဲ့ပတ်သက်လို့ဗားရီသဘောတူခဲ့ပါတယ်။ကရနီပြည်ဒီမော့ဆိုအနောက်ချမ်းကစစ်ဘေးရှောင်စခန်းနေရာတွေမှာစာတင်ကြောင်းတွေဘာလို့ပိတ်ထားရတာလဲစတဲ့သတင်းလွှာတွေအပြင်တခြားစိတ်ဝင်စားစရာသတင်းလွှာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါချမ်းပြည်မြောက်ပိုင်းနောင်ချုံမြို့ကိုတောင်မြူတာလူမြောက်ရေးတပ်မတော် TNL နဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးတို့ကအပြစ်သက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်။နောင်ချုံမြို့မှာရှိတဲ့စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်တပ်စခန်းဖြစ်တဲ့ဒုံတက်ရင်6တုံညာ6ကိုစူရိုင်လ10ရက်မှာ TNL နဲ့ပူးပေါင်းတပ်တွေတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးမြို့ကိုထိန်းချုပ်ထားလိုက်တာဖြစ်တယ်လို့ဖြစ်ရဆက်လက် TNL ပြောရေးဆိုခွင့်ရှိသူလွေရည်ဦးကပြောပါတယ်။နောင်ချုံမြို့ကအမြောက်တပ်6တုံညာ6ဒုံတက်ရင်ကို TNL နဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးပူပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။နောင်ချုံမြို့ဟာတိတုံညာနှစ်ခွန်စစ်စင်ရေးဒုတိယပိုင်းမှာ TNL နဲ့ပူပေါင်းတပ်တွေကပထမဆုံးတိုက်ခိုက်သိမ်းပိုက်နိုင်တဲ့မြို့ဖြစ်ပြီးစစ်ကောင်စီရဲ့ချေမြန်တပ်ရင်းခမရ114-115နဲ့6တုံညာ6ဒုံတက်ရင်းအပါအဝင်စစ်တပ်စခန်းပေါင်း14ခုကိုသိမ်းပိုက်နိုင်ခဲ့တာပဲဖြစ်ပါတယ်ရခိုင်ပြည်တန်ရွယ်မြို့နယ်ကြောက်စိတ်ရွာမှာဗုဒ္ဓဟူးနေ့ကစစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့အမျိုးသမီးတစ်ယောက်သေဆုံးပြီးဒေသခံ3ယောက်ဒဏ်ရာရရှိသွားပါတယ်စစ်တပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးတစ်လုံးဟာအိမ်တစ်လုံးပေါ်ကိုကြားရောက်ပောက်ကွဲခဲ့တာကြောင့်အရက်သားတွေအခုလိုမျိုးထိခိုက်သေဆုံးခဲ့တာလို့ဒေသခံတယောက်ကပြောပါတယ်တန်ရွယ်မြို့တောင်ပေါ်နယ်အချင်းထောင်နားမှာစခန်းချထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကပစ်ခတ်ခဲ့တာဖြစ်တယ်လို့လည်းဆိုကြပါတယ်လက်ရှိမှာတော့ကြောက်စိတ်ရွာသားတွေဟာဘေးလွရာကိုထွက်ပြေးကုန်ကြပြီဖြစ်ပါရယ်အင်္ဂါနေ့တုန်းကလည်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးကြီးကြောင့်တန်ရွယ်မြို့ပေါ်ကဇနီးမောင်နှံ2ယောက်ထိမှန်ဒဏ်ရာတွေရရှိခဲ့ပါသေးတယ်တန်ရွယ်မြို့နယ်ငပလီအခြေဆိုင်ခမရ566နဲ့တန်ရွယ်လေစိတ်ကိုတော့အရခတ်တက်တော် AA ကတင်ပိုက်ထားပြီးခလာရ55တက်ရင်ကိုလည်းဆက်လက်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေလို့နှစ်ဖက်ကြားတိုက်ပွဲတွေပြင်းထန်နေပါရယ်မွန်ပြည်နယ်ရဲမြုံနယ်ကွန်ကြက်ရွာအနီးဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲထဲစစ်ကောင်စီတပ်ဖွဲ့ဝင်9ယောက်တေဆုံးခဲ့တယ်လို့မွန်ပြည်သစ်ပါတီစစ်အာဏာရှင်တပ်ဖြတ်ရေးအဖွဲ့ NMSPAD ပြောခွင့်ရကပြောပါတယ်မော့ကနင်ခြေဆိုင်အမှတ်136ခြေလင်းတပ်ရင်းကနေအင်အား50ကျော်နဲ့နေမြင့်ရှင်းလင်းရေးလို့ဖို့ထွက်လာတဲ့စစ်ကောင်စီတပ်ကိုတော်လှန်ရေးစစ်အင်အားစုပူးပေါင်းတပ်တို့ကတင်းအရာအင်္ဂါနေ့ညနေပိုင်းတုန်းကစောင့်ကြိုတိုက်ခိုက်ခဲ့တာလို့ဆိုပါတယ်အချိန်နိုင်နီးပါးကြာမြင့်ခဲ့တဲ့နှစ်ဖက်တိုက်ပွဲတွင်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေရှိခဲ့ပြီးတော်လိုင်းရင်အစုပူးပေါင်းတပ်ဖွဲ့ဘက်ကထိခိုက်တံရတာတော့မရှိဘူးလို့ဆိုပါတယ်ဒီတိုက်ပွဲတွင်စစ်ကောင်စီဘက်က9ယောက်သေဆုံးပြီး2ယောက်ထပ်မံတံရရရှိခဲ့တယ်လို့မွန်ပြည်တပ်ပါတီ NMSPAD ပြောခွင့်ရနိုင်ပညာမွန်ကသံတွင်တိုင်းကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။တရုတ်နိုင်ငံရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့SCO ရဲ့စိန်လန်တော်ဖွံ့ဖြိုးတိုးတက်မှုဖိုရမ်ဇူလိုင်လ10ရက်နေ့ကနေ9ရက်နေ့မှာတက်ရောက်ခဲ့တဲ့စစ်ကောင်စီရဲ့ဒုတိယဥက္ကဋ္ဌဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းရဲ့ခီးစဉ်အတွင်မြန်မာနိုင်ငံမှာရှိတဲ့တရုတ်စီမံကိန်းတွေလုံခြုံရေးအပြည့်အဝရရှိရေးအတွက်နှစ်နိုင်ငံအကြားဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်နရင်ဂျရာအင်းမြတ်ခိုင်ကစူးစီးထားပါတယ်အဲဒီဆွေးနွေးပွဲကိုတရုတ်နိုင်ငံရှင်းနောင်မျိုးက
ရှင်းနောင် International Conference Center မှာကျင်းပခဲ့ပြီးမြန်မာဘက်ကစက်ကောင်စီရဲ့ဒုတိယဥက္ကဋ္ဌဒုတိယဘိုလ်ချုပ်မူကြီးဆိုဝင်ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကတက်ရောက်ခဲ့ကြပါတယ်။တရုတ်ဘက်ကတော့တရုတ်ပြည်သူနိုင်ငံရေးအတိုင်ပင်ခံ Conference ရဲ့အမျိုးသားကော်မတီဥက္ကဋ္ဌအပါအဝင်ရှန်တုံးပြည်နယ်ကော်မတီအတွင်ရေးမူပြည်နယ်အုပ်ချုပ်ရေးမူရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ SCO ရဲ့အင်းနီရှင်ကောင်မိဖက်ဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်ရေးကော်မတီဒုတိယဥက္ကဋ္ဌတို့တက်ရောက်ခဲ့ကြတယ်လို့ဆိုပါတယ်။အဲဒီဆွေးနွေးပွဲအတွင်းမြန်မာနိုင်ငံမှာအကောင်အထည်ဖော်ဆောင်ရွက်သွားဖို့ရှိနေတဲ့စီမံကိန်းလုပ်ငန်းတွေအတွက်လုံခြုံရေးအပြည့်အဝရရှိစေရေးပူးပေါင်းဆောင်ရွက်သွားမယ့်အခြေအနေတွေကိုတရုတ်နဲ့မြန်မာနှစ်နိုင်ငံတာဝန်ရှိသူတွေကတွေ့ဆုံဆွေးနွေးခဲ့ကြတာလို့သိရပါတယ်။တရုတ်အစိုးရအနေနဲ့စစ်ကောင်စီရဲ့ထိုက်ပိုင်းတာဝန်ရှိသူတွေနဲ့မကြာခဏတွေ့ဆုံပြီးနိုင်ငံအတွင်းကလှုပ်လှက်စတရုတ်စီမံကိန်းတွေကိုအမြန်ဆုံးပြီးစီးစီရင်နဲ့ထပ်မံဖော်ဆောင်မဲ့စီမံကိန်းသစ်တွေကိုလည်းအမြန်ဆုံးစတင်နိုင်ရေးဆွေးနွေးနေတယ်လို့သိရပါတယ်။တရုတ်ကနေမြန်မာနိုင်ငံအတွင်းရင်းနှီးမြှုပ်နှံထားတဲ့စီမံကိန်းတွေအထင်မှာထင်ရှားတဲ့စီမံကိန်းတစ်ခုဖြစ်တဲ့ကြောက်ဖြူရင်းနဲ့စိတ်ကန်စီမံကိန်းကိုလည်းအခုနှစ်ကုန်ပိုင်းအတွင်းမှာစတင်နိုင်ဖို့လျှာထားတယ်လို့သိရပါတယ်။အခုလိုရခိုင်ပြည်နယ်အတွင်းစီရီတင်းမှနေချင်းမှရင်းနှီးစိတ်ကန်စီမံကိန်းကိုစတင်အကောင့်ထွေဖော်နေတာဟာတရုတ်စီမံကိန်းတွေကိုအကာအကွယ်ယူကာတရုတ်ရဲ့အကူအညီတွေနဲ့အေအေကိုဖိအားပေးနိုင်အောင်အတွက်ဖြစ်တယ်လို့ကြောက်ဖြူကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းတူကနရင်စရာကိုအခုလိုပြောပါတယ်ဒါကတရုတ်ကိုတရုတ်အလုံးလုံးညှို့ခါရေးဖက်ကအနှောက်ရှက်ပြီးညှို့ခါရေးဒီဖက်ကိုနင်းနင်းဟိုသူကစကားပရိုဗက်စီသူပြီးကေအဲဘုစကားပရိုဗက်စီသူပြီးဘာညာသူဖုတ်ထုတ်မသိလောက်လာတော့မသိနိုင်လေကြောက်ဖြူရင်းနဲ့ဆိုင်ကန်စီမံကိန်းဟာတရုတ်ခေတ်သစ်ပိုလန်မှကြီးBRI ရဲ့အစိပ်ပိုင်းလည်းဖြစ်ပြီးတော့အရင်သဘောတူညီချက်တွေအရစီမံကိန်းအတွက်ကန်ဒေါ်လာ1.3 ဘီလီယံအသုံးပြုသွားဖို့လျှာထားတယ်လို့ပြောဆိုထားပါတယ်။နေပြည်တော်ဆူမျိုးနဲ့အနောက်ဘက်ခြမ်းမှာအခုရက်ပိုင်းတည်းစစ်ကောင်စီတပ်ရဲ့လေရင်တွေဇက်တိုက်ပြန်ဝဲနေလို့လေကြောင်းတိုက်ခိုက်မှုတွေလှုပ်လာမှာကိုစိုးရိမ်ပြီးအခြေခံစတင်ကြောင်းတွေကိုပိတ်ထားရပါတယ်။မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။စစ်ကောင်စီတပ်ကစီရီပြည်မဲ့အရက်တာပြည်မဲ့မခွဲခြားပဲစာတင်ကျောင်းတွေနဲ့စစ်ရှောက်စခန်းတွေကိုဥတီတိုက်ခိုက်မှုတွေလုပ်နေတဲ့အတွက်စာတင်ကျားနေတဲ့ကလေးငယ်တွေရဲ့အသက်အန္တရာယ်ဆွေးရရတယ်လို့ပညာရေးဝန်ထမ်းတွေနဲ့ကျောက်သားမိဘတွေကပြောပါတယ်။ဒီမိုဆုအနောက်ဘက်ခြမ်းစစ်ရှောက်စာတင်ကျောင်းတစ်ကျောင်းက CDM ဆီယာမတစ်ယောက်ကလက်ရှိမြေပြင်အခြေအနေကိုအခုလိုပြောပါတယ်။အဓိကဆိုရင်လည်းကတော့ကျမတို့ကျောင်းအလေရင်အန်တယ်ပေါ့လေရင်လာတယ်ဒါဆိုကျမတို့ကကျောင်းကြောက်လို့ရှင်ကျမတို့ကကျောင်းပိတ်လိုက်ရတယ်ကျောင်းပိတ်လို့ရှင်ကလေးတွေကစားပြတ်တိပြတ်တော့ဖြစ်သွားတော့ကလေးတွေကအပြင်ကိုစိတ်အာရုံပိုရောက်သွားတယ်ကျောင်းပိတ်တာများလို့ရှင်အဲကတော့ကျမတို့ကကလေးတွေပညာဆက်လက်သင်ယူဖို့အတွက်ဟိုစိတ်မပါတော့မှကျမတို့ဆိုရင်လည်းဒီကကြတော့စာကကောင်းမသင်ရမှာကိုကျမတို့ဆိုရင်လည်းအဓိကတော့အဲ့ဒီတစ်ခုပေါ့အဲ့ဒီလေရင်အန်တယ်အဓိကဆိုရင်ရှင်ပဲဖြစ်တော့ပေါ့နော်လနဲ့ကြီးပြစ်ခတ်မှုတွေနဲ့အတူလေးပြန်ဝဲမှုတွေကြောင့်ကျောင်းတိုင်းမှာကလေးငယ်တွေစာတင်ချိန်ပုံမှန်မရှိပဲလေးရင်သက်ကြားတာနဲ့ကျောင်းဆင်းပြီးကြရတယ်လို့စစ်ရှောက်ရီနဲ့စာတင်ကျောင်းတွေကိုကူညီပေးနေတဲ့ဂျီလက်မြေအဖွဲ့ကဦးစော်မေထိုက်ကပြောပါတယ်လေးရင်တော့ဖြတ်သွားဖြတ်လာရှိပါနော်ဟုတ်လို့အခုရက်ပိုင်းတော့အဲ့လိုလေးရင်သက်ကြားလို့အဲ့လိုဟိုကနေပြန်လာလို့ရှိရင်သူကကျောင်းပိတ်ပေးရတာတော့ရှိရပါတော့ဒါတော့ကျောင်းတိုင်းမှာပဲနောက်ဖက်ချမ်းပါပြောလို့ဆိုတော့လေရင်တန်းကြားလို့ရှိရင်ဒီဘက်မှာကဟိုကလေးတငယ်တွေအတွက်သူတို့အတွက်ဒီအသက်ကအရေးကြီးရနော်သူတို့အထိကိတ်မခံနိုင်တော့လေရင်တန်းကြားတာနဲ့အကြောင်းတန်းပြန်ဆင်းပေးတာတွေရှိပါတယ်နော်မိဘတွေကလည်းလေကြောင်းအန္တရာယ်ကြောင့်ကလေးတွေရဲ့လုံခြုံရေးနဲ့အသက်ပြီးအန္တရာယ်ကိုစိုးရိမ်ပူပန်နေကြပါတယ်စစ်ရှောက်ကြောင်းသားမိဘတယောက်ကအခုလိုပြောပါတယ်လေရင်အန္တရာယ်အဓိကဆိုရင်ချင်းပဲဖြစ်တော့ဗောနော်တို့ချူမိဘလည်းကြောက်တော့ဗောဟိုပို့လဲတမျိုးမပို့လဲတမျိုးအဲ့မျိုးပုံစံပါတော့အဲ့လိုမျိုးဖြစ်နေတယ်ပေါ့နော် Granny Dimoso မြို့နယ်အနောက်ဘက်ခြမ်းကစာတင်ကျောင်းတစ်ကျောင်းကိုအခုနှစ် February လ9ရက်နေ့မှာစစ်ကောက်စီတပ်ကလင်းရင်ကနေဗိုလ်ကျဲတိုက်ခိုက်ခဲ့တာကြောင့်ကျောင်းသား4ယောက်တိဆုပ်ခဲ့ရပြီးဆရာမတို့အပါအဝင်ကျောင်းသားအယောက်20ကျော်လောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ကချင်ပြည်ဝိုင်းမော်မြို့နယ်နောင်ချင်းရွာတွေကစစ်ပေးဆောင်ပြည်သူတွေနဲ့ဒေသခံပြည်သူတွေအတွက်အရေးပေါ်လူနာတွေတည်ယူပို့ဆောင်ရေးရင်တစင်းနဲ့ဆေးဝါးတွေလိုအပ်နေတယ်လို့ဆိုကြပါတယ်။မြစ်ကျနသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်။ရေးပေးကြုံခဲ့ရတဲ့ပြည်သူတွေနဲ့စစ်ဆောင်ပြည်သူတွေကိုဂျမိုင်းကူတာဆောင်ရှောက်မှုတွေပြုလုပ်ပေးနေပေမဲ့ဆေးဝါးလိုအပ်ချက်တွေရှိနေသေးတယ်လို့နောင်ချင်းစစ်ဆောင်စခန်းတာဝန်ခံကပြောပါတယ်။ဒီကိုရင်ဆောင်ရနေကောင်းလားဒီငါကျမ်းရှိကူတာပြည်သူလို့ရှိရစီမရှိဘူးစကန်တိုင်းဝမ်ပြဝမ်ရှိုးတွေဖြစ်တယ်
ငယ်ပြန်လဲဖြစ်တဲ့လေချောင်းနာရတဲ့ဖြစ်နေရအေးပြားရနာရတဲ့အရင်ဖြစ်နေကြလက်ရှိချိန်မှာတော့ KBC ကျမရဲ့အဖွဲ့နဲ့အရက်ဖက်အဖွဲ့ဆောင်ဝင်တွေကနေလာရောက်ပြီးစစ်ဆေးမှုတွေပြုလုပ်ပေးနေတယ်လို့ပြောပါရယ်ဝိုင်းမုံမျိုးနဲ့တွင်အားဆေးဆိုင်တွေမှာလည်းအရင်တော့လူဆေးဝါးစုံစုံလင်းလင်းမရှိရတဲ့အပြင်ဆေးရုံကလေးဆေးခန်းသဘောမျိုးပဲဖွင့်ထားတယ်လို့သိရပါရယ်မြဖြာအဖြစ်များတဲ့ဒေတာဖြစ်တဲ့အတွက်ဆေးဝါးရအရေးကြီးလိုအပ်နေတယ်လို့စစ်ကြောင်စခန်းနေပြီးသူတူကလည်းခုလိုပြောပါရယ်ရပါရင်းနမ်တာရယ်ဒါနုံချင်းတဲ့ကားတော့ဟာလီပဲဖြစ်နေတယ်ကောအခုကမိုးသွင်းဆိုတော့ဒီနောင်ချင်းဘက်မှာမြဖြာရင်ဖြစ်တယ်အဲ့တော့ဖြားတဲ့သူအလုံးကြီးပါမြဖြာဖြစ်ကြဝမ်ပြဝမ်ရှော်လိုက်ဖြစ်တဲ့အဲ့ဒါကျွန်တော်နေတဲ့စခန်းတစ်ခုတည်းမှာပဲမဟုတ်ဘူးစစ်ကြောင်စခန်းအားလုံးမှာဆေးဝါးတော်လိုအပ်နေနောင်ချင်းကျေးရွာအတွင်းမှာဆစ်ဆောင်ပြည်သူအယောက်8000ကျော်နဲ့ဒေသခံပြည်သူအယောက်3000ကျော်ရှိရာဖြစ်တာကြောင့်အရေးပေါ်ကားတစ်စီးလေးလိုအပ်နေရဖြစ်ပါတယ်။ညဘက်အရေးပေါ်ဖြာနာလာတော့ရှိပေမယ့်ဗလမင်းထင်တရာဖြတ်လို့မရတဲ့အပြင်အရေးပေါ်ကားလည်းမရှိရာကြောင့်ဒိတ်ဆုံးသွားတဲ့ဆစ်ဆောင်ကလေးငယ်တူရှိရလို့နောင်ချင်းဆစ်ဆောင်စခန်းတာဝန်ခံကပြောပါရယ်။နောင်ချင်းကျေးရွာကဆစ်ဆောင်စခန်းတွေမှာလာရောက်ခုံလုံးနေကြတဲ့ဆစ်ဆောင်ပြည်သူတွေကဝိုင်းမော်လေးစာလမ်းပေါ်ကျေးရွာတွေကပြည်သူတွေနဲ့ဝိုင်းမော်ဝရှောင်းလမ်းပေါ်ကျေးရွာတွေကပြည်သူတွေကြောင့်မကဝိုင်းမော်မြို့တွင်ရကောကပြည်သူတွေဖြစ်ကြပါရယ်။အဲဒီဆစ်ဆောင်တွေဟာ KI ပူပေါင်းချက်ဖွဲ့နဲ့စစ်ကောင်စီတပ်တို့ရဲ့မာရှလာကစပီးပြပွားခဲ့တဲ့တိုက်ပွဲကြောင့်တိရှောင်ခဲ့ကြရတဲ့ပြည်သူတွေဖြစ်ပြီးပြီးခဲ့တဲ့ဇွန်လ30ရက်နေ့ကမြေယူတွေမြင့်တက်လာတဲ့အချိန်နောင်ချေဆစ်ဆောင်စခန်းကထောင်နေချီရဲ့ဆစ်ဆောင်ပြည်သူတွေလည်းရေးဝေးတင်ခဲ့ရတာဖြစ်ပါတယ်မွန်ပြည်နယ်ထဲကဘန်တွေမှာတော့ငွေထုတ်ယူတဲ့သူတွေများပြားလာပြီးတဲ့နောက်ဘန်တွေကသတ်မှတ်ထားတဲ့အတိုင်းအကန့်အသတ်နဲ့ပဲငွေသားတွေကိုထုတ်ပေးနေတယ်လို့ငွေထုတ်သူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောကြပါတယ်အီမီဆန်ကအခြေအနေကိုပြောပြထားပါတယ်ဘန်တွေမှာလက်ကျန်ငွေနေပါလာတဲ့အတွက်ကျန်ရှိတဲ့ငွေပေါ်မူတည်ပြီးတဦးလျင်ကျန်5သိန်းကနေ10သိန်းထိထုတ်ပေးနေတယ်လို့တချို့ဘန်တွေကတော့သတ်မှတ်ထားတဲ့နှုန်းတိုင်းထုတ်ပေးတာတွေရှိနေတယ်လို့ဗန်တိုင်းတွင်းကနေစုံစမ်းသိရှိရပါတယ်။နမဲကြီးလူတီများတဲ့ပြည်တွင်းကပုပ်ပလီကဗန်ခုနှစ်ခုကိုစစ်ကောင်စီဘက်ကအရေးယူပြီးနောက်ဗန်တွေမှာငွေထုတ်ယူသူတွေများလာသလိုဗန်တွေပေါ်ယုံကြည်မှုကျဆင်းပြီးငွေလာပြန်မသွင်းတော့တဲ့သူတွေရှိလာခဲ့တာဖြစ်ပါတယ်။အခုအခြေအနေတွေကြောင့်ဗန်တွေမှာငွေလက်ကျန်နေပါလာတာလုံခြုံရေးကြောင့်ငွေသားတည်ယူပို့ဆောင်ဖို့ခက်ခဲလာတာသက်ဆိုင်ရာယုံကြုံဗန်တွေကနေငွေသားပေးပို့မှုနေပါလာတဲ့အတွက်ငွေသားထုတ်ယူဖို့ခက်ခဲရှိလာပါတယ်။ဘန်တွေမှာအကန့်အသတ်နဲ့ငွေသားထုတ်ယူနေရတဲ့အတွက်လုပ်ငန်းတွေလည်းပတ်ဖို့ခက်ခဲရှိလာတယ်လို့စီးပွားရေးလုပ်ငန်းရှင်တူကတံတွေတိုင်းကိုပြောပါတယ်။ချက်တယ်သူတို့ကအဲ့လိုသတင်းကြားတော့လေငွေကိုပြန်မသွင်းကြတော့ငွေသားပြီးပြန်မသွင်းကြတဲ့အခါကျတော့ဘာမှငွေထုတ်ဖို့ကမလုံလောက်ဘူးပေါ့နော်။မလုံလောက်တော့သူကရှိတဲ့ငွေသားတွေပဲဟိုညှပ်ပြီးတော့ထုတ်ပေးတာပေါ့လေ။ခွဲပြီးတော့ထုတ်ပေးတာပေါ့။ဒီငွေသားကတော့ခက်ခဲရှိမှာပဲ။တချို့ကတော့ဟိုငွေသားရမှဟိုအဆင်ပြေတယ်လေသူတို့ဘန်နဲ့ဥမာပေါ့ကိုကအဝယ်တစ်ခုလုပ်ပဲဆိုလို့ရှိရင်တော့ဟိုဘန်နဲ့ပြီးဘူးကတချို့တွေကဘန်နဲ့အဆင်ပြေတာရှိတယ်လို့ဟိုအများကြီးတော့ဘန်နဲ့အဆင်မပြေကြအောင်ဘန်နဲ့လက်ခံမှုကလေအဲ့ဒါသူတို့ကငွေသားပဲလက်ခံတဲ့ခါကျတော့ကိုကဒီမှာကလူတလောက်ထုတ်လို့မရရင်တော့ခက်ခဲဖြစ်တော့ပေါ့ဒီတိုင်းကွာနေတော့ဒုက္ခတော့များတော့ပေါ့လေကိုတွေခက်ခဲတော့များတော့ပဲပေါ့လေဘန်တွေမှာငွေသားတွေနေပါလာတဲ့အတွက်ကြန့်ရှိတဲ့ငွေကိုအကန့်အသတ်နဲ့သာထုတ်ပေးနေရတယ်လို့ပုပ်ပလီကဘန်ဝင်နှန်းတဦးကပြောပါတယ်။ဟုတ်ပါမှာပထမကြောင်းဒီလိုကျွန်တော်မှရှိရင်ရှိလို့ပြီဆိုရင်ဟိုတိုင်းကကျွန်တော်ကနေသွားတယ်ဆိုတော့ကျွန်တော်ငွေသားနေတယ်ဆိုတော့ကျွန်တော်လည်းဒီကျွန်တော်လည်းစိတ်ပူတယ်ဆိုတော့မဟုတ်ကျွန်တော်မှငွေသားနေသွားတော့တရားကို၅သိန်း၁၀သိန်းဒီလိုအခွဲခြားဆွစီရတော့ငွေသားများရင်တော့ဟိုဒီရှိရှိတော့တရားရှိနေရတယ်ခါထုတ်ပြီးငွေသားများရင်ညာเออครับคือคือตัวทุบเนี่ยตัวมันเนื้อตัวอกโลมันทุบลงอย่างคือเราก็ชุบเลยล่ะตั้งคือเนื้อออกမန်ဒီမောင်ငွေသားနေပါမှုကြရကြောင့်စစ်ကောင်စီဟာဇူလိုင်၁၀ရက်နေ့ကဗန်ရီအားလုံးရဲ့နာယကနဲ့ဥက္ကဋ္ဌတွေကိုနေပြည်တော်ကိုမပြတ်မကွက်တက်ရောက်ဖို့ဆင့်ခေါ်ထားပြီးဗန်လုပ်ငန်းဆိုင်ရာတွေကိုဆွေးနွေးသွားမယ်လို့လှုပ်ဝက်ဖိတ်ကြားထားတာပါစီးပွားရေးပညာရှင်တွေကတော့ဗန်တွေပေါ်စစ်ကောင်စီရဲ့ရည်ယူမှုနောက်ဆက်တွဲအနေနဲ့ပြည်သူတွေအလုံးရင်းနဲ့ငွေသားထုတ်ယူမှုတွေရှိလာရင်ဗန်တွေပြိုလဲလာနိုင်တယ်လို့သတိပေးထားပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။